အားလုံးပဲမင်္ဂလာပါအခုကတော့ကျွန်တော်ဒီပိတ်စာအသားတွေဒီလိုမျိုးအဝတ်စာအဝတ်သားတွေပေါ်မှာဒီစာလုံးကို fit ဖြစ်အောင်ရေးတဲ့ပုံစံကိုကျွန်တော်ကပြောပြမှာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်ကဒီအသားလေးကိုကျွန်တော်ဒီတိုးမွေးအသားလေးတော့နေတာကိုကျွန်တော်ကယူထားတယ်သူ့ရဲ့ size ကတော့ကျွန်တော်ကဘယ်လောက်ထားလဲဆိုတော့3လက်မ2လက်မ inch resolution 300နဲ့အတိုင်းထားတယ်နော်โอเคအဲ့ဆိုလို့ရှိရင်ကျွန်တော်ဒီကောင်ကိုစပြီးတော့လုပ်ပါမယ်ပထမဆုံးအနေနဲ့ကျွန်တော်တို့ဒီပုံကိုလေယာတွေဘာမှမခွဲပါဘူး feather တွေက blur glazing blur အဲ့မှာကျွန်တော် 1% ထားမယ်နော်1 pixel 1လိုပဲထားမယ်โอเคပေးမယ်ပြီးရင်နောက်တစ်ခုကကြတော့ကျွန်တော်ဒီhue saturation ကိုယူပါမယ်ဒီအောက်က adjustment layer တွေက hue saturation ကိုယူပါလို့ရှိရင်ကျွန်တော်ဒီမှာ saturation မှာ -100% ထိထားလိုက်မယ်ထားပြီးပါလို့ရှိရင်ရပါပြီရပြီဆိုတော့ကျွန်တော်ဒီကောင်ကိုကျွန်တော်တို့ကစေ့ထားမယ်ဒီကောင်အရင်ဆုံးစေ့မယ် CS နဲ့သွားမယ်ပြီးရင်ကျွန်တော်တို့ဒီမှာDISPLACE display လို့ပဲမှတ်ထားလိုက်မယ်နော် display လို့ပဲမှတ်ပြီးတော့ save ထားလိုက်မယ်โอเคဒီကောင်ပိတ်လိုက်မယ်အဲ့ဒါဆိုရင်ပိတ်ပြီးသွားရင်ကျွန်တော်တို့ကဒီမှာငကိုမူရင်းပုံကိုပြန်ပြီးတော့ခေါ်မယ်ငကိုမူရင်းပုံပြန်ခေါ်မယ်ပြီးသွားရင်ကျွန်တော်တို့ဒီမှာစာရိုက်မယ် type 2ကိုယူမယ် type 2ယူပြီးတော့ cursor ချမယ်ပြီးရင်KING ကျွန်တော် under โอเคဒီမှာ type 2ဖြစ်နေဖြစ်တဲ့အတွက်ကျွန်တော်မူ2ကိုရွေးမယ်ရွေးပွားရင်ဒီကောင်ကိုရွှေ့မယ်ကိုလိုချင်တဲ့နေရာကိုရွှေ့မယ်ပြီးရင်သေးနေရင်ကျွန်တော်တို့ချက်မယ် control T ကျွန်တော်တို့ T နဲ့ကျွန်တော်ဒီ 4 ဘက် 4 တန်းချက်ချင်တာဆိုလို့ရှိရင် order ဖိပြီးတော့ဒီ down ကနေပြီးတော့ဆွဲချက်လို့ရတယ်နော်โอเคအဲ့ဒါဆိုရင်ကျွန်တော်ဒီလောက်ပဲထားမယ်ထားပြီးတော့ဒီစာလုံးကဒီအမဲရောင်ပဲဖြစ်နေရမယ်နော်အမဲရောင်ဖြစ်နေရမယ်ပြီးရင်ကျွန်တော်ဒီမှာဒီကောင်ကကျွန်တော် type touch ကြီးဖြစ်နေတယ်နော်သူ့ရဲ့ layer က touch ကြီးဖြစ်နေတာဖြစ်တဲ့အတွက်ကျွန်တော်တို့က layer ဖြစ်အောင်ပြောင်းမယ် smart object ပြောင်းမယ် right click ဒီ touch layer ရဲ့အပေါ်မှာ right click ထောက်မယ်ပြီးရင် smart object ကိုနှိပ်မယ်ဒီပိုင်းတော့ဒီမှာ smart object ဖြစ်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့နောက်တစ်ဆင့်အနေနဲ့ဒီ feather တွေက distort ထဲမှာအဲ့ထဲက display အဲ့ထဲမှာကျွန်တော်တို့ဘာမှပြောင်းစရာမလိုဘူးเนาะ horizontal scale က100 vertical scale က100ကျန်တဲ့ဒီအမှတ်ချင်းပေးထားရည်လည်းဘာမှပြောင်းစရာမလိုပါဘူး okay ပေးလိုက်မယ် okay ပေးပြီဆိုလို့ရှိရင်ခုနကကျွန်တော်တို့စေ့ထားတဲ့ layer ကိုကျွန်တော်တို့သွားပြီးတော့ခုနက black and white ချိန်ပြီးတော့စေ့ထားတဲ့ display layer ကိုကျွန်တော် select ပေးမယ်ပြီးရင် open ဖွင့်လိုက်မယ်အဲ့ဆိုရင်ဒီမှာကျွန်တော်တို့ဒီအတွန့်လေးတွေရပြီဒီဒီအောက်ကအသားရဲ့အတွန့်အတိုင်းဒီစားပါလိုက်တွန့်သွားပြီအဲ့ဒီအတွက်ကြောင့်ကျွန်တော်တို့ကသူ့ကိုဒီပေါ်မှာလို့စီးနဲ့ဆွဲထားတဲ့ပုံစံမျိုးဖြစ်အောင်လို့ကျွန်တော်တို့ပြောင်းမှာဖြစ်တဲ့အတွက် color ချိန်မယ်ဒီမှာ normal ပဲထားမယ်ပြီးရင်ဒီမှာ fade မှာဒီ layer ပဲ selection ပေးထားမယ်ဒီ fade မှာ opacity ကို0ထိလျှော့လိုက်မယ်အဲ့ဆိုပျောက်သွားပြီနော်ပျောက်သွားပြီဆိုတော့ကျွန်တော်နောက်တစ်ခုဘာလုပ်ရမလဲဆိုတော့ကျွန်တော်ဒီ FH ထဲကနေသွားမယ် layer ဘုတ်ကအောက်မှာ FH effect ဆိုတာရှိရ layer style နေပေါ့နော်အဲ့ဒီကနေပြီးတော့ FH color overlay ဟုတ်ပြီနော် color overlay မှာကျွန်တော်ကအရင်ထည့်ပြီးသားအရောင်ဖြစ်တဲ့အတွက်ကိုကြိုက်တဲ့အရောင်လေးထည့်လိုက်နော်လှမဲ့အရောင်လေးပေါ့နော်အရန်ကြီးတောက်ရင်တော့ဒီမှာမလှဘူးလေနော်ပလေးပဲကောင်းတယ်ကျွန်တော်ကဒီမှာဒီအောင်လေးထားကြည့်လိုက်နော်ဒီအောင်လေးနဲ့ပို့လိုက်ရမ်းရင်မလှဘူးနော်နုနုလေးပဲထားမယ်โอเคကျွန်တော်ဒီအောင်လေးထားတယ်ပြီးရင်သူကဒီမှာ normal ဖြစ်နေလိမ့်မယ်ကျွန်တော် normal ထားလို့အဆင်မပြေဘူးเนาะကျွန်တော်ဒီမှာဘာချိန်ရမလဲဆိုတော့ line band ဆိုတာကိုထားရမယ်ဒါကိုရွေးရမယ်เนาะဒါရွေးပါလို့ရှိရင်ကျွန်တော်နောက်တစ်ခုလုပ်ရမှာကဒီဥစ္စာကဒီအသားလေးတွေပေါ်လာပြီးဒီအမွှေးတိုင်းမှာစာရေးသလိုမျိုးဖြစ်သွားပြီဆိုလို့ရှိရင်
ကျွန်တော်တို့ bevel emboss ဆိုတာကိုအမှန်ကြည့်တက်လိုက်မယ်အဲ့ဒီမှာကျွန်တော်တို့ကဒီ gloss control မှာဒီအရှိဆုံးကဒီကန့်လန့်ဖြတ်မြင်းပုံစံဆွဲထားတာလေးကိုပဲရွေးထားမယ်เนาะကြံတဲ့ဒီဟာတွေတော့မရွေးနဲ့เนาะပြီးရင်ကျွန်တော်ဒီမှာ45 degree ရိုက်ထည့်မယ် sorry ကျွန်တော်အန်တာခောက်မိသွားဖြစ်တဲ့အတွက်ကျွန်တော်ဒီကောင်ပြန်ခေါ်มาဖြစ်တဲ့အတွက် bevel emboss ဆိုတာကိုကျွန်တော်ဒီမှာနှစ်ချက်ကလစ်လိုက်အဲဆိုဒီ box ကပြန်ပေါ်လာပြီเนาะပြန်ဒီ smooth ဒီ pass မှာ43လောက်ပဲထားမယ် side မှာ4လောက်ပဲထားမယ် sort မှာကျွန်တော်တို့က0ပဲထားမယ်တွေ့နော်ဒီမှာ overstay မှာနည်းနည်းပဲเนาะဒီမှာเนาะနည်းနည်းပဲဒီအဖြူရဲ့ overstay မှာဒီမှာကျွန်တော်တို့အနက်ရှိရမှာဒီမှာဟုတ်ပြီเนาะဒီပပလေးပဲထားမယ်အရင်ကြီးမထည့်ဘူး okay ပေးလိုက်မယ်ကျွန်တော်ဒီ bevel emboss ကိုအမှတ်ချက်ဖြုတ်တက်လုပ်ကြည့်လိုက်မယ်ဟုတ်ပြီเนาะဆိုလို့ရှိရင်တည်တာသွားပါပြီ okay ပါအဆင်ပြေလိမ့်မယ်လို့ထင်ပါတယ်အဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်ဒီဗီဒီယိုလေးကအကျိုးရှိတယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ထားခဲ့ဖို့မေတ္တာရပ်ခံပါတယ်